ဘာပစ္စည်းလဲဆိုတာအမောင်းစီလုပ်ပြအောင်ဖြစ်ပါတယ် Hello အားလုံးပဲမင်္ဂလာပါရှင်ပိသက်ပလာနေပြီးပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာပေါ့နော်မိသက်ဒီ online ပေါ်ကနေပြီးတော့ပစ္စည်းတစ်ခုလေးမှာထားတယ်ပေါ့နော်ဘာပစ္စည်းလဲဆိုတာကြတော့ဒီတော့နော်ဘာပစ္စည်းလဲဆိုတာအမောင်းစီလုပ်ပြအောင်ဖြစ်ပါတယ်ဆိုတော့စိတ်ဝင်စားတယ်ဆိုလို့ရှိရင်ဒီဗီဒီယိုလေးကိုဆက်လက်ကြည့်ရှုဖို့ဖိတ်ခေါ်ရရှင်စားလိုက်ကြအောင်ပေါ့နော်မိသက်ဒီပစ္စည်းလေးကိုဝယ်တာပေါ့နော်ဒီဇင်ဘာ18ရက်နေ့ကဝယ်လိုက်တယ်ပေါ့ပြီးခဲ့တဲ့2020ဒီဇင်ဘာ18ရက်နေ့ကဝယ်လိုက်တယ်ဒါပေမဲ့နည်းနည်းတော့ကြာတယ်ပေါ့နော်ဒီ Australia မှာကကြတော့2 week holidays ဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်အချိန်နည်းနည်းကြာသွားတယ်ဒီကနေ့မှပေါ့နော်ရောက်လာတယ်ပေါ့နော်ဘာပစ္စည်းလဲဆိုတာကိုမိသက်တူတူ unboxing လုပ်ကြည့်ကြအောင်အဲ့တော့ပစ္စည်းလေးတွေကကြတော့ဒီတက်ပေါ့နော်ဒီအဓိက online ပေါ်ကနေပြီးဝယ်တာများတယ်ဘာလို့ဝယ်ရလဲဆိုတော့သူကပေါ့နော်ဈေးလက်တက်တာရဲ့ပြင်ထက်ပေါ့နော်ဈေးလက်တက်တာရဲ့$49ရဲ့plus GST ပါသူထည့်ပေါင်းလိုက်လို့ရှိရင်တော့မတက်ရဲ့ due charges ကကျတော့52 point something ပေါ့နော်ကြာတယ်ဆိုတော့မိတက်ကအဲ့လိုမျိုး online ပေါ်ကနေပြီးတော့လေးဝယ်ရတာပို့ပြီးတော့သဘောကျတယ်ပေါ့နော်ပစ္စည်းလည်းမပြောမှာမသိကျွန်တော် online ပေါ်နေပြီးတော့ပို့ပြီးတော့ညနေကကိုလိုချင်တာရှိ online ပေါ်နေပြီးတော့တစ်ချက်မှလည်းတစ်ချက်ဆိုအဲ့နေပြရတယ်အဲ့ဆက်ရှိဝယ်ပြီးတော့ညောင်းတော့ကိုရှိမှာတော့ဒီကြည့်အဲ့ဒီတာဒီနေ့လာပါဒီကတိရန်ဆက်လိုက်တာ sorry ဒီမှာပါနော်ဒီလိုမျိုးတော့ဒီဖက်စစ်နေတော့လာအဲ့တော့မသိအဲ့ပြီးတော့ဒီကမှာရဲ့ဟာလေးကဘယ် website ကနေမှာလဲဆိုတော့ပြပြပေးတာဖြစ်ပါတယ်ဒီကကိုရီးယားပစ္စည်းလေးပါနော်ဒီကိုရီးယားကနေပြီးမှာထားတာဒါလေးမှာထားပါတယ်တလီပါတာပဲအရန်ကိုလိုချင်တဲ့ပစ္စည်းလေးပေါ့နော်ဒီဘက်မှာရှာမတွေ့ဘူးပေါ့နော်ဒီမှာရှာမသိဘူးonline ပါပဲမှာလိုက်တယ်ပေါ့နော်ပထမမိသက်ဒီပစ္စည်းလေးပေါ့နော်ဒီဘက်မှာတော့ရှာတည်မြို့ထဲမှာတော့ရှာတည်ဒါပေမဲ့မတွေ့ဘူးပေါ့နော်ဒါပေမဲ့ online ပေါ်မှာပဲမှာလိုက်တယ်ပေါ့နော် skin လေးရပေါ့နော်ဘယ်လိုပြောမလဲသူအသားရောင်လေးနဲ့သူပေါ့နော်ជីဆူဆူလေးဖြစ်နေအောင်မိသက်အရန်တော့ကြားရပေါ့နော်ဒီတစ်စိတ်ကလည်းအရန်သဘောကျရပါမိသက်ဒီလေးပေါ့နော်ဒီလေးစားဒါတော့ဒီလိုပေါ့နော်ဘယ်မှာသူဆိုရှင် physically ဖိုင်ပါစိကဲဟုတ်ရအေးရနော်ဆိုတော့သူများရေးဆိုလို့ရှိရင်လည်းလိမ့်တဲ့ဟာရန်ပေါ်ကြတာကြောင့်မိသက်မှားလိုက်တာပေါ့နော်ဒီပစ္စည်းလေးနော်ဒီ website ကနေပြီးဝယ်ထားတဲ့ Beauty Amora ပေါ့နော်ဆိုတော့ तू ကတစ်ခါလေးကြားလို့ရှိရင်ဒီလိုမျိုး percentage တွေပေါ့နော်အခုဆိုလို့ရှိရင်ဒီသူဈေးရပေါ့နော်မိသက်ဝယ်တဲ့37 by 24ပေါ့နော်ဆိုတော့သူဈေးချထားတယ်75 89နဲ့ဈေးချထားတယ်ပေါ့နော်ဈေးချထားတဲ့ပစ္စည်းလေးတွေတွေ့တော့ပါပြီပေါ့ပျော်တယ်ကိုလိုချင်တဲ့ပစ္စည်းရတဲ့အတွက်ကြောင့်မို့လို့ပေါ့နော်ဒီ website လေးကအရန်ကိုအသုံးဝင်နေပေါ့နော်ဆိုတော့ဒီကိုရီးယားနေပြီးတော့တားရက်တင်နေတာဆိုတော့လေ